မ်းမဲကျော်တေးချင်းများစွာကိုရေးသားခဲ့တဲ့တေးရီရေဂျီကွဲလွန်နဲ့ဆိုတဲ့အကြောင်းအရာလေးပါ။နမ်းမဲကျော်တေးချင်းတွေကိုရေးသားခဲ့တဲ့တေးရီရေဂျီကတော့ဒီဇင်ဘာ30ရက်ကခရစ်တော်မှာအိပ်ပျော်သွားခဲ့တယ်လို့သိရပါတယ်။တေးရီရေဂျီကွဲလွန်တဲ့အကြောင်းကိုတမီးဖြစ်သူကသူမရဲ့ Facebook လူမှုကွန်ရက်ဆာမျက်နှာကနေပြင်ရေးသားလွှင့်တင်ပြီးတော့အသိပေးခဲ့တာဖြစ်ပါတယ်။တေးရီရေဂျီကတော့အမှတ်မထင်ရုတ်တရက်ကွဲလွန်ခဲ့တာဖြစ်ပြီးသူဟာဂီတလောကရဲ့အမှတ်တရအဖြစ်နဲ့တချင်ပေါင်းများစွာကိုခြံထားရခဲ့သူတေးရီတယောက်ဖြစ်ပါတယ်။နေပြည်တော်သိဆိုထားတဲ့9ရက်နာမည်နဲ့မျိုးကြီးသိဆိုထားတဲ့လက်ခံပေးပါတချင်တွေကတော့တေးရီရေဂျီရဲ့လက်ရာတွေဖြစ်ပြီးတော့ဒီနေ့ဒီလူများရဲ့နှစ်ချိုက်သဘောကျမှုတွေအပြည့်အဝရရှိနေတဲ့အချိန်တွေဖြစ်ပါတယ်။ပါပါငင်းချမ်းတဲ့နေရာကိုသွားနေပါတော့တနေ့နဲ့တစ်ချိန်ချိန်မှာမိသားစုတွေပြန်လည်စုံစည်းကြတယ်နော်။ Resin ဖေးပါပါဆိုပြီးတော့ရေးသားပြီးတေးရီကိုရေဂျီကွဲလွန်သွားတဲ့အကြောင်းတမီးဖြစ်သူကအသိပေးခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ Christmas မှာမျိုးကြီးနန်းချင်းနေရီဆိုမာတရဝါတို့နဲ့အတူတူကိုရီးယားရောက်မြန်မာတွေကိုဖျော်ဖြေခဲ့တဲ့ Esther Dot ချင်းဆောင်အကြောင်းကိုပြန်ဆက်ပေးကြပါမယ်။မြန်မာ idol season 4ရဲ့ဝင်းနာဆုံးရှင် Esther Dot ချင်းဆောင်ကတော့ပရိသတ်တွေအားပေးရကြုံနဲ့တဲ့ဒီအောင်မြင်မှုတွေရရှိခဲ့တာဖြစ်ပါတယ်။ Esther ကတော့အစရောတယောက်အဖြစ်ဆက်လက်ရပ်တည်နေတာဖြစ်ပြီးသူမရဲ့ကိုယ်ပိုင်သချင်းများစွာကိုလည်းထုတ်လုပ်နေတာဖြစ်ပါတယ်။ဒီနေ့မှာတော့ Esther Dot ချင်းဆောင်ကသူမတာရောက်ဖျော်ဖြေခဲ့တဲ့နိုင်ငံခြားဖျော်ဖြေပွဲကအမှတ်တရပုံတွေကိုဝင်မြခဲ့တာဖြစ်ပါတယ်။ Esther ကတော့ဒီဇင်ဘာ25ရက်နေ့ Christmas နေ့အတွက်ကိုရီးယားနိုင်ငံမှာအစိုးရမျိုးကြီးနန်းချက်နေရီဆိုမာထရဝါရိုနဲ့အတူတူဖျော်ဖြေခဲ့ရပါတယ်။ Esther Dot ချင်းဆောင်ကတော့ Happy Nightly Christmas ဖခင်ရဲ့အကျဉ်းစုတော်ကြောင့်ဒီနှစ် Christmas ကိုတော့ကိုရီးယား MCC မှာပါဝင်နိုင်ခဲ့ပါတယ်ဆိုပြီးတော့သူမရဲ့အမှတ်တရတွေကိုပရိသတ်တွေအတွက်ဝင်မြခဲ့တာဖြစ်ပါတယ်။ Esther Dot ချင်းဆောင်ကတော့တချင်အသစ်တွေကိုခြားပြနေသလိုပရိသတ်တွေနဲ့ထိတွေ့နိုင်တဲ့ show တွေကိုလည်းသိဆိုပေးနေတာတွေ့ရပါတယ်။Esther Dot ချင်းဆောင်ရဲ့ပုံလေးတွေကိုကြည့်ပြီးပရိသတ်တွေနဲ့ကြည်နူးနိုင်မယ်လို့ထင်ပါတယ်။ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ထူးထူးဆန်းဆန်းလမ်းမပြောင်းဆုံသွားတဲ့ညာကစားဆောင်တွဲကိုပြန်တွေ့သွားပြီဆိုတဲ့အကြောင်းအရာလေးပါ။လှိုင်းသားရမိကွက်စီမှတ်တိုင်ကနေမြောက်ကလာကိုတောက်စီနဲ့သွားလမ်းမပြောင်းဆုံသွားတဲ့ညာကစားစနေမောင်နဲ့ဟာဒီနေ့မှပြန်တွေ့ပြီလို့သိရပါတယ်။အသက်18နှစ်19နှစ်အရွယ်မောင်ထမ်းအာကာထွန်းနဲ့မြတ်သိမ်မွေထွန်းတို့ဟာလှိုင်းသာယာမိကွက်စီကနေကားဆောက်နေတဲ့အချိန်မောင်းလာတဲ့အငှားရင်ကိုငှားစီးပြီးတော့မြောက်ဥကလာကိုသွားတဲ့အချိန်မှာလမ်းမှာပျောက်ဆုံးခဲ့တာဖြစ်ပါတယ်။လှိုင်းသာယာမိကွက်စီမှတ်တိုင်နေမှာမောင်းလာတဲ့ကားကိုတားပြီးတော့စီးခဲ့တာပါတဲ့။ကားကြီးစီမှတ်တိုင်ရောက်တော့အမိနဲ့ခဏစကားပြောခဲ့တယ်။စကားပြောပြီးဖုန်းချတော့တမီးမူးတယ်ဆိုပြီးတော့ခဏမေးလိုက်တာအိပ်ပျော်သွားတယ်။သူရဲ့အမျိုးသားကကားသမားနဲ့စကားပြောနေပါတယ်။ခဏကြာတော့ကောင်းလေးနဲ့အိပ်ပျော်သွားပါတယ်တဲ့။ဒီနောက်မှာဘာမှမသိတော့ဘဲနဲ့29ရက်စနေနေ့2022ရဲ့နေ့မှာမနက်စောစောပိုင်းမှာပဲနိုးလာတော့ဖျားဝင်းတစ်ခုတည်းကိုရောက်နေတာပါဆိုပြီးတော့အဲ့ဒီစနေမောင်နဲ့ဆွေမျိုးတူကသူ့ရဲ့လူမှုကွန်ရက်မှာဖော်ပြထားပါတယ်။အဲ့ဒီဖျားဝင်းကမှလမ်းလျှောက်အကူအညီတောင်းရင်ကနေမြောင်းတကဆောက်လုံရင်နာ38မိုင်တဖာလုံရောက်မှဈေးဆိုင်ငယ်လေးကိုတွေ့ပြီးတော့အကူအညီတောင်းတော့မေကလေးအဖေဖြစ်တဲ့ကျွန်တော်နဲ့အဆက်အသွယ်ရပြီးလှိုင်းသားရအရှိပိုင်းရေစကန်အကူအညီနဲ့ပါရောက်ခွင့်ယူခဲ့ရတယ်ဆိုပြီးတော့ဖော်ပြထားတာပါရန်ကုန်မှာခီးသွားတွေမလုံခြုံတော့ဘဲနဲ့ WBS စီရင်ဓာတ်ထောက်လူရက်ခံရတာကပိုင်းနိုင်ခံရတာတွေရှိသလိုတက္ကစီငှားစီရင်လည်းမလုံခြုံတော့တဲ့အခြေအနေတွေဖြစ်ပေါ်နေပါတယ်ရှင်ဆက်လက်ပြီးတော့အမှုပညာလုပ်တင်စတင်လုပ်ကိုင်နေပြီဖြစ်တဲ့တာဖြစ်တဲ့သူကိုပရိသတ်တွေနဲ့မိတ်ဆက်ပေးလာတဲ့မင်းသားချင်းမင်းသူချောင်းကိုတင်ဆက်ပေးကြပါမယ်။မင်းသားချင်းမင်းသူကတော့အပြည့်အစုံတင်ဆောင်ချက်တွေနဲ့အတူကြာရဆက်ကောင်းတွေမှာအကောင်းဆုံးအပြည့်အစုံတင်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့အားပေးမှုကိုအခိုင်အမာအပြည့်ဝရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှာဆိုရင်တော့မင်းသားချင်းမင်းသူကအမှုပညာအလုပ်တွေစတင်လုပ်ကိုင်နေပြီဖြစ်တဲ့တာဖြစ်သူကိုပရိသတ်တွေနဲ့အခုလိုမိတ်ဆက်ပေးခဲ့ပါတယ်။မိသားကြီးမင်းသူကတော့တားကအမှုပညာကိုစေဝင်စားလာပြီလို့စပြီးတော့လမ်းညွှန်နေပြီကြော်ညာရင်းရှိုက်နေပြီမိသားဖြစ်စေချင်တာကသူ့ရဲ့အိမ်မက်တစ်ခုပါဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့ပရိသတ်တွေပါစိတ်မကောင်းဖြစ်ရတဲ့ပေါင်ရည်နှစ်ဖက်ရဲ့အယိုးတွေဆွေးနေလို့ခွဲဆက်ရမယ့်အကြောင်းကိုဝန်ထမ်းစွာနဲ့ပြောပြလာတဲ့ဇက်ဖို့တေယောဆောင်တန်တန်းစင်ကြောင့်ကိုတင်ဆက်ပေးကြပါမယ်ဇဘောတေယောဆောင်တန်တန်စင်ကတော့ပြည်ပြည်နာတဲ့တေယောဆောင်ချက်တွေနဲ့အတူကြာရဆက်ကောင်းတွေမှာအကောင်းဆုံးတေယောဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့အားပေးမှုကိုအခိုင်အမာအပြည့်အဝရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှာဆိုရင်တော့ဇဘောတေယောဆောင်တန်တန်စင်ကပေါင်ရည်နှစ်ဖက်ရဲ့အယိုးတွေကဆွေးနေလို့ဘယ်တစ်ဖက်ကိုအရင်ဆုံးအစားထိုးခွဲစိတ်ကူတာခဲ့ရတယ်။ကျန်တဲ့တစ်ဖက်လည်းထပ်ပြီးခွဲစိတ်ကိုစီစဉ်နေပါတယ်လို့ပ
ြောပြလာခဲ့တာဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ပြည်သက်တွေကလည်းအတူတူပဲအန်တီရဲ့စိတ်ဓာတ်တွေလည်းကြာပါတယ်အန်တီမပေါ်ပါနဲ့ခွဲစိတ်ပူတဲ့လူနာတွေအကုန်ပြန်ကောင်းပြီးပုံမှန်ပြန်ပြက်လာပါတယ်တချို့ဆိုရင်အရက်ရှည်ကျင်လို့တော့မူလအယိုးတွေချုပ်ပြစ်ပြီးတော့စတီယိုနဲ့ဆက်ပြီးတော့ခွဲစိတ်ကြပါတယ်။အဲဒီစင်အမြန်ကျမ်းပါပါစေ။ကားညလုံးနဲ့ကျမ်းမှချမ်းသာကြပါစေ။အားမငယ်ပါနဲ့နော်။အသက်ကြီးတာရဲ့အယိုးတွေပွားတယ်ဆိုတာတကယ်ပါလားနော်။ကိုမိဘကိုပြင်းမြင်နေတာအမှန်နဲ့ဆင်းလို့လိုက်တာမိဘဆိုတာလည်းနော်သူတို့ရှာဖွေကြွေးမွေးတော့ကပင်ပင်ပန်းပန်းမထင်နေနဲ့။ကိုမကျမ်းမမှာဖြစ်လို့သားသမီးတစ်လက်လုံကျွေးနေကငါများဒုက္ခပေးနေသလားဆိုပြီးစိတ်ပူကြရကိုပဲကြည့်ကြီးမားတဲ့မြတ်တာတွေဘဝမှာအကြောင်းဆုံးကိုပဲရှိရဲဒါကတော့မိဘကိုအသက်ရှိစဉ်ကျေးဇူးမဆက်လိုက်ရမှာပါပဲမြင်မြန်သက်သာပါစေဆုတောင်းပေးပါတယ်ဆိုပြီးတော့ပြည်သက်တွေကမှတ်ချက်အသေးသေးနဲ့ဆုတောင်းစကားဆုလာခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့မွေးနေ့မှာအကြီးမားဆုံးနဲ့အပြည့်စုံဆုံးလက်ဆောင်ရရှိခဲ့တဲ့တရုတ်ဆောင်နန်းရွှေကျောင်းကိုတင်ဆက်ပေးကြပါတယ်ဒီလိုစကားများစွာရက်ကူခဲ့ပြီးတော့အာမင်ခဲ့တဲ့ပြည်သက်တွေရဲ့ချစ်ခင်အားပေးရတဲ့မင်းသမီးကျော်နန်းရွှေကတော့အားလုံးပဲမှတ်မိမယ်လို့ထင်ပါတယ်စကားတွေထဲမှာတဘာဝကြားကြတင်းဆောင်နိုင်တဲ့အပြင်ရွေးရှင်လာပတဲ့သူ့ရဲ့အလားတွေကြောင့်ပဲပြည်သက်တွေအားလုံးကချစ်ခင်အားပေးကြရပြန်ပါတယ်နန်းရွှေကတော့အမတဗီဖိုးမှာမကြသေးခင်ကပြသသွားခဲ့တဲ့ဒေါင်းရင်ပြန်ပုံတမီးမှာစာရင်းလို့ထားခြင်းနဲ့ဆိုတဲ့ဇာတ်လမ်းတွေမှာမမဆင်းဆိုတဲ့ကာရိုက်တာနဲ့ပြည်သက်တွေရဲ့အခြေကိုထပ်မံသိမ်းပိုက်ခဲ့တာဖြစ်ပါတယ်ဒီဇင်ဘာ28ရက်နေ့ကတော့တရုတ်ဆောင်နန်းရွှေရဲ့အသက်30ပြည့်တဲ့မွေးနေ့ရက်နေ့ဖြစ်ပါတယ်။သူမရဲ့မွေးနေ့မှာအချီးမဆုံးနဲ့အပြည့်စုံဆုံးလက်ဆောင်ရခဲ့တဲ့အကြောင်းကိုအခုလိုရှင်းသားလာခဲ့ပါတယ်။အသက်တစ်နှစ်ကြီးသွားပြန်ပြီးဒီနေ့လေးပေါ့လွန်ခဲ့တဲ့နှစ်များစွာကမိမိအတွက်တော့တင်းမင်းနဲ့စိတ်ခင်ရင်နာကျင်မှုများစွာနဲ့လူလောကရဲ့ရှောက်အောင်မှုပွားပေးခဲ့တဲ့မွေးနေ့ရှင်ကကိုယ်စုံနဲ့မွေးနေ့ပိုင်ရှင်ကမိမိပါပဲ။မင်းရောက်တိုင်းမိသားစုတွေကျမ်းမာကောင်းမွန်စွာနဲ့အတူတူရှင်သန်နေထိုင်ခွင့်ရနိုင်သေးတာဟာကိုယ့်အတွက်တော့အကြီးမားဆုံးနဲ့အပြည့်စုံဆုံးလက်ဆောင်ပါပဲဆိုပြီးတော့သမားရဲ့လူမှုကွန်ရက်ဆောင်မြင်မှာဖော်ပြလာတာဖြစ်ပါတယ်။နန်းရွှေကြီးရရှိခဲ့တဲ့လက်ဆောင်ကတော့တန်ဖိုးဖြတ်လို့ရနိုင်တယ်မထင်ပါဘူး။မင်းမိခင်ကြီးရဲ့ကျေးဇူးကိုမှတ်မှတ်ရရပြတတ်တဲ့ပြုံးဆောင်နန်းရွှေကြီးအတွက်ဒီနေ့မှာကြာရောက်တဲ့သမမုံလေးအတွက်ဆူတောင်းစကားဆူလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့မြန်မာငွေကျပ်16,000နဲ့အေဂျင်းအင်ကောင်ကိုပိုင်ဆိုင်နိုင်တဲ့အခွင့်အရေးကိုပြောပြလာတဲ့တရုတ်ဆောင်တန်တာမိုးသိန်းအကြောင်းကိုတင်ဆက်ပေးကြပါမယ်။ဘုရားကမှဆိုရင်တော့တရုတ်ဆောင်တန်တာမိုးသိန်းကမြန်မာငွေကျပ်16,000တင်နဲ့အေဂျင်းအင်ကောင်ကိုပိုင်ဆိုင်နိုင်တဲ့အခွင့်အရေးကိုအခုလိုပြောပြခဲ့ပါတယ်။တရုတ်ဆောင်တန်တာမိုးသိန်းကတော့မြန်မာငွေကျပ်16,000နဲ့အိမ်ပိုင်ဆိုင်နိုင်တဲ့အခွင့်အရေးအိမ်ထဲမှာ facility အပြည့်စုံလေးနဲ့အဝတ်ထုတ်ဆွဲပြီးအသင်တက်နေရုံလေးကိုလက်မလွတ်ပဲကန်ဆန်းကြရအောင်29ရက်ဇန်နဝါရီ2020နဲ့ညနေ9နာရီမှာတန်တာကလိုင်းခဲ့ပြီးပြုံးတွေကအချိန်လေးအကြောင်းပြောပြရင်ကန်ဆယ်ရအောင်လိုင်းလေးတဲ့ပတ်စံအိမ်မဖောက်ပေးမှဖြစ်တဲ့အပြင်တချို့ကန်ထိုးတဲ့သူကိုတန်တာလက်မှတ်ပါတဲ့တီရှပ်လေးတွေလက်ဆောင်ပေးသွားမှာပါဆိုပြီးတော့သူမရဲ့လူမျိုးကွန်ရဲ့ဆာမနာထံမှာဖော်ပြထားတာဖြစ်ပါတယ်ဆက်လက်ပြီးတော့နုပြုပြီးဆွေးဆောင်မှုရှိလို့နဲ့လာတရားတွေနဲ့အခါခါပြန်ကြည့်ကြည့်ရလာအောင်လှည့်ရလွန်နေတဲ့သင်္ဆာနေဝင်ကြောင့်ကိုတင်ဆက်ပေးလိုက်ပါတယ်ဉာဏ်နဲ့ဝင်းကတော့အမှုပညာအလုပ်တွေနဲ့ကင်းကွာနေပြီလေပြည်သက်တည်းရဲ့ချစ်ခင်အားပေးမှုကိုတော့ဆက်လက်ရရှိနေစေဖြစ်ပါတယ်။သားတယောက်သမီးတယောက်ကိုမွေးဖွားထားပြီးတော့ခင်မုန်းကောင်းကိုလည်းပိုင်ဆိုင်ထားတာကြောင့်ပျော်ရွှင်ကြမိသားစုပေါ်မှာအေးချမ်းစွာနေထိုင်နေရဖြစ်ပါတယ်။ချစ်ရတဲ့မိသားစုနဲ့အတူပျော်ရွှင်ကြည်နူးစရာကောင်းတဲ့အချိန်တွေကိုဖန်တီးတည်ဆောက်ထားနေသူတယောက်ဖြစ်ပါတယ်။တင်ဆောင်ကတော့သားနဲ့သမီးကိုအရေးတကြီးကြီးနဲ့ပြုစုဆောင်ရှောက်နေတဲ့မိခင်ကောင်းတယောက်ဖြစ်ပါတယ်။တင်သာကတော့သူ့ရဲ့လှုပ်ရှားမှုတွေကိုလူမှုကွန်ရက်ဆာမနာပေါ်မှာမကြာခဏဖော်ပြလေးရှိတာတွေ့ရပါတယ်။အခုမှလည်းအပြုံလေးတယောက်တို့နုပြုံလှပလွန်နဲ့ချစ်စရာပုံရိပ်တွေကိုဖော်ပြလာတာဖြစ်ပါတယ်။ပုံတွေတိုင်းမှာတင်သာတယောက်ချစ်ဖို့ကောင်းတော့တာကြောင့်ပြည်သက်တွေအတွက်ပြန်လည်ဖော်ပြပေးလိုက်ပါရရှင်။ဆက်လက်ပြီးတော့အင်ဂျာကျော်စင်ကိုယ်တိုင်ရေးဆွဲထားပြီးတော့လုံးဝမထင်မှန်းလားအောင်မိမိုက်လွန်နေတဲ့ပကြီးကားကြောင့်ကိုတင်ဆက်ပေးကြပါမယ်။အေရာကျော်စင်ကတော့အနုပညာလောကမှာထိဆုံးနေရာကနေရက်တည်အောင်မြင်နေသူဖြစ်ပါတယ်။လင်းလက်တောက်ပါတဲ့အနုပညာငွေကြေးဝင်ဖြစ်တဲ့အေရာကျော်စင်ကတော့ပရိသတ်တွေရဲ့အသေးချော်လေးဖြစ်ပါတယ်။ပရိသတ်တွေကလည်းဦးဝဲရဲ့တည်ဆောက်မှုတွေဖြင့်သူမရဲ့ fashion တွေကိုပါကျင့်နေရတာဖြစ်ပါတယ်။ကလေးနှစ်ယောက်မိခင်ဖြစ်တဲ့ဦးဝဲကတော့ဒီနေ့အချိန်ထိပြုံးမြင့်နှုန်နေပြီးတော့အရွယ်တင်လှပနေရလေးဖြစ်ပါတယ်။ဒါ့အပြင်ဦးဝဲကဒီနေ့ခင်လူငယ်တွေနဲ့အပြိုင်ငယ်ရွယ်နှုတ်ပြနေရလေးဖြစ်ပါတယ်။ဒါအပြင်ဦးဝဲကတော့အမြဲတမ်းမှရေးလိုက်စားပြီးတော့လေးချိန်ငန်းလေးပုံမှန်လုပ်တတ်သူဖြစ်ပါတယ်။ဒါကြောင့်လည်းမြင်တဲ့သူတိုင်းကကြွေးရလာအောင်လှနိုင်လို့နဲ့ဦးဝဲကိုဖက်ရှင်ပြင်မလို့တော့ပရိသတ်တွေကတင်စားခေါ်ခဲ့တာဖြစ်ပါတယ်။
လက်တလုံးမှာတော့ပျော်ပျော်ရွှင်ရွှင်မိသားစုနဲ့ဖြတ်တန်းနေရဖြစ်ပြီးသူမဝါဒနာပါရီကိုလုပ်လို့ရှိရဖြစ်ပါအခုမှလည်းကိုရာရေးဆွဲထားတဲ့ပချီကအမိုက်စာကိုသူမရဲ့ကောင်မှာဖော်ပြလာတာဖြစ်ပါတယ်။ ဆနေပြီးတော့အဖေဆိုရင်ရှင်ကန်ခနာခနာပို့ပေးရဲဆိုတဲ့ကြက်ကြက်လေးရဲ့စကားတကောကြောင့်တားနဲ့တမီးကိုပျော်ရှင်အောင်ဖန်တီးပေးခဲ့တဲ့နတ်မြတ်ဖြူတဲ့ကြောင့်ကိုတင်ဆက်ပေးကြပါရစေ။တေးဆောင်အစိုးရနတ်မြတ်ဖြူတင်ကတော့သူမနဲ့ရောသူမရဲ့ခင်မုန်းတွေကအတူရဲ့ချစ်စရာတားနဲ့တမီးကိုပိုင်ဆိုင်တာဖြစ်ပါတယ်။ကလေးနှစ်ယောက်အမိခင်ဆိုပေမဲ့အပြိုတော့ကတော့နုပြလှပနေစေဖြစ်တဲ့နတ
ကျန်းမာရေးသားတဲ့သူတွေကိုရေးကူးကန်လိုက်ဖို့ပေးခဲ့တဲ့အကြောင်းအခုလိုပြောပြခဲ့ပါတယ်။နမျက်ချိုတင်ကတော့ကျရန်ကျူဖန်တိုင်းရေးကူးခြင်းနဲ့ပူဇာတာခြောက်နှက်လို့ရှိပြီးအခုမှပို့ပြတယ်။ ချက်ချီကပြောသေးတာဖေဖေဆိုရင်ချက်ချက်ကိုခဏခဏပို့တာလေအဲ့ဒီကလေးလေးကလုံးဝမမီဘူးအန်အောင်လို့ချက်ချက်မမီကတော့ခဏခဏမပို့နိုင်ပါဘူးလေအခုလိုသူတို့လေးတွေပြောရတဲ့ပတ်စံကုံရကျုံနှက်ပါတယ်ဆိုပြီးတော့တားနဲ့သမီးရဲ့ပျော်ရွှင်နေတဲ့ပုံရိပ်တွေကိုဝေမျှခဲ့တာဖြစ်ပါတယ်။ နမျက်ဖြူတင်ကတော့ဖားခင်ဆိုရင်ရေကန်ကိုခဏခဏလိုက်ပို့ရဲဆိုတဲ့ချက်ချက်လေးရဲ့စကားတစ်ခုကြောင့်တားနဲ့သမီးကိုရေကူးကန်လိုက်ပို့ပေးပြီးတော့ပျော်ရွှင်စရာအခြေအနေကိုဖန်တီးပေးခဲ့တာဖြစ်ပါတယ်။ ဆက်နေပြီးတော့ရန်နာအောင်မြေတာဒနာရှိတာမှာမိခင်ကြီးအတွက်ရည်စူးပြီးတော့မုံမြလာတဲ့အလှူလေးပြုလုပ်ခဲ့တဲ့မိခင်ကြီးကြောင့်ကိုတင်ဆက်ပေးကြပါမယ်။မိခင်ကြီးကပရိသတ်တွေရဲ့ချစ်ခင်မှုကိုအပြည့်အဝရရှိထားတဲ့ပရိသတ်ချစ်တော်မြင့်သမီးကျော်တလက်ဖြစ်ပါတယ်။မိခင်ကခဲ့လူနဲ့တယောက်ဖြစ်တာကြောင့်လွတ်လွတ်လပ်လပ်နေတဲ့သလိုဘာသာရေးကိုင်းဆိုင်ပြီးတော့လှူဒန်းတွေကိုရင်းရဲ့ရော့ပြ
တော့အမြဲတမ်းလိုကွယ်လွန်သူမိခင်ကြီးအတွက်ရည်စိုးပြီးတော့ကောင်းမှုအလုပ်တွေပြုလုပ်ပေးနေတာဖြစ်ပါတယ်။ဆက်လက်ပြီးတော့အမြဲတမ်းနှုတ်ပြနေတဲ့ရှုဝတ်ချက်တွေကိုပြောပြလာတဲ့မင်းသမီးကြီးချိုပြောင်းကြောင့်ကိုတင်ဆက်ပေးပါမယ်။မင်းသမီးကြီးချိုပြောင်းကတော့အမိုင်းစားတယောက်ဆောင်ကွက်တွေနဲ့အတူအမျိုးမျိုးသောဇာတ်ကောင်တွေမှာမတူညီတဲ့တယောက်ဆောင်မှုတွေနဲ့အကောင်းဆုံးတယောက်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ဘေးသက်တည်းရဲ့ချစ်ခင်အားပေးမှုကိုအခိုင်အမာပြေဝရရှိထားသူဖြစ်ပါတယ်။အခုကမှဆိုရင်တော့မင်းသမီးကြီးချိုပြုံးကအမြဲတမ်းနှုတ်ပြနေတဲ့ရှုဝတ်ချက်တွေကိုအခုလိုပြန်လဲပြောပြလာခဲ့ပါတယ်။မင်းသမီးကြီးချိုပြုံးကတော့ခေါင်းဝင်းလေးဘောင်းမီတွေနဲ့ဓာတ်ပုံဆိုင်တော့ကပရိသတ်တွေကြိုက်သွားလိမ့်မယ်လို့မထင်ထားဘူး။ဒီရွယ်ကြီးရောင်နေပြီးတရားဘာဝနာနဲ့မနေသေးဘူးဆိုပြီးတော့ဝေဖန်ခံရတယ်။သူတို့မသိတာကတရားဘာဝနာနဲ့နေလို့ပဲအခုလိုနှုတ်ပြကျမ်းမာနေတာပေါ့။စိတ်ကိုအရှင်းဆုံးထားတယ်။အဲဒါကြောင့်ပဲပုံမင်းချင်းတွေကကိုယ်စီမလာသေးတာပဲဖြစ်နိုင်ပါတယ်ဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်။